ါကတော့ကျွန်တော်နေကျွန်တော်ကြီးပြင်းခဲ့တဲ့အိမ်ပေါ့နော်ဒါကျွန်တော်အဖေအမေအဲဟိုရွှေဝတ္ထုလုပ်ငန်းလုပ်တော့ကျွန်တော်ဒီအိမ်ကိုစောက်တယ်ဒီအိမ်ကိုစောက်ပြီးတော့ဒီမှာပဲကျွန်တော်တို့ကြီးပြင်းနေပေါ့နော်ကျွန်တော်မွေးတာကတော့ကျွန်တော်ဒီဒါကတော့မှန်အောင်မြို့ပေါ့ဒါကကျွန်တော်မွေးတာကတော့နယ်ရှိတယ်ဟိုတခါ online မှာတက်လာတဲ့ဟာလေးကအိမ်လေးကအဲကျွန်တော်မွေးတဲ့အိမ်လေးပေါ့နော်ဒါကတော့ကျွန်တော်ကြီးပြင်းနေတာမူလာလန်းကလေးကကျွန်တော်က9နှစ်8နှစ်ကလေးကဒီမှာပဲကြီးပြင်းတာဆိုတော့ online မှာတက်လာတဲ့အိမ်အားကိုဘယ်နေဘယ်လောက်မွေးတယ်အဲဒီနဲ့ဒီဟွာထဲမှာပဲကျွန်တော်တို့ဟွာလောက်ဟို45မိနစ်လောက်တော့ကျွန်တော်တို့ဟွာကားနဲ့သွားရင်တော့ရောက်ပါတယ်အဲ့ဒီလေးကဘာဖြစ်လဲဘာကြည့်တယ်ไอ้ๆนี่อ่ะก็ไม่ทัวร์ได้อยู่ป่ะเนาะอ๋อไม่ทัวร์ผิดได้อยู่ป่ะไอ้เหมียวတော့ไม่ใช่ป่ะตัวเราอ่ะจูပြီးတော့ยังอีတော့แลโหบัวอีตะคู่โจစဉ်းစားတာမျိုးတော့ไม่ใช่ป่ะだแม้เลชิผิดปนနေได้ကိုယ့်ရဲ့ပြည့်စုံပံပေါ်မှာပဲအကောင်းဆုံးဖြစ်အောင်တော့ဟိုကစူးစမ်းရဲပေါ့เนาะだแม้အရင်မျောလင်းချက်မထားဘူးလားဆိုတော့အဲ့လိုလည်းမဟုတ်ဘူးမျောလင်းချက်တော့ရှိတယ်ဒါပေမဲ့ကျွန်တော်ကြီးမားတဲ့မျောလင်းချက်ကြီးကိုစိတ်ကူးရင်ပြီးတော့အရင်မထားတတ်ဘူးပေါ့ကိုလက်တွေ့ကြကြနဲ့ပဲကိုဖြစ်ချင်တဲ့ဘဝတစ်ခုကိုကိုနဲ့အနည်းဆုံးကိုလှုပ်လို့လက်လန်းမိတဲ့နေရာလောက်ကိုပဲတွေးတယ်ပေါ့တွေးပြီးတော့ကိုကလှုပ်တယ်အဲ့နေရာရောက်ရင်အဓိကတော့ဟိုဟိုပါပေါ့ဟိုရက်မနေဖို့ပေါ့ဗောနော်အာကိုကအမြဲတမ်းတစ်ခုကျွန်တော်တို့ကကိုဝါသနာပါတဲ့အရာတစ်ခုကိုအမြဲတမ်းကျွန်တော်လမ်းကြောင်းကိုကျွန်တော်ချဲ့ထွင်ပြီးတော့ပဲကျွန်တော်တို့ဘဝကိုခီးဆက်ရတာဆိုတော့ဟိုဘယ်ဟိုအောင်မြင်မှုဆိုတာတက်ကိုကျွန်တော်တို့ကအောင်မြင်အောင်အမြဲတမ်းကြိုးစားနေရတဲ့လူတွေလို့တော့ကျွန်တော်ပုံပြီးသုံးသပ်မိတယ်ကြာအခုကအောင်မြင်မှုဟိုတပွဲတစ်ပိုက်ဆိုတာအောင်မြင်မှုကတော့ကျွန်တော်တို့ဟိုလက်နဲ့ကင်ပြတော့မရဘူးပေါ့နော်ဒါပေမဲ့ဒီလိုပီတိပေါ့အဲကိုဒီလိုမျိုးအာကိုကြည်နူးပီတိဖြစ်မိတယ်ကိုအမြဲတမ်းအဲဒီအဲ TV ရုပ်ရှင်တွေထဲမှာမြင်နေရတဲ့အရာတစ်ခုကိုဒီလိုမျိုးအပြင်မှာတွေ့လိုက်ရတဲ့တချို့ပရိသတ်တွေရဲ့ခံစားချက်ကိုလည်းကိုယ်တိုင်လည်းဟိုအမှုပညာရှင်တွေရဲ့ပရိသတ်ဖြစ်ခဲ့တယ်ဆိုတော့ဒီခံစားချက်ကိုလည်းကျွန်တော်နားလည်လေနားလည်တဲ့အခါကျတော့ DPT ကကျွန်တော်ကိုယ်တိုင်လည်းပရိသတ်ဖြစ်တဲ့အခါကျတော့ကျွန်တော်လည်းဟိုခံစားတတ်တယ်ပေါ့ဆိုတော့ဟိုအမှုပညာရှင်တွေကိုမမြင်ဘူးတဲ့ပရိသတ်တွေအတွက်ရခံစားမှုကတော့ဒါရင်ထဲမှာကိုယ်ချစ်တယ်ဆိုလို့ရှိရင်သူတို့ရင်ထဲမှာဘယ်လိုခံစားမှုဆိုတာကတော့ကျွန်တော်တို့ဟိုမပြောပြတတ်ဘူးပေါ့နော်ဒါပေမဲ့ကျွန်တော်အနေနဲ့ဒီလိုမျိုးပြိဿကနေဒီလိုမျိုးပြန်ပြီးအားပေးတယ်ကိုယ့်ရဲ့မွေးရမြင်လာပြီးတော့ဒီလိုမျိုးငွေကြေးနေပြန်ဆုံးတွေ့ရဆိုရင်ဝမ်းသာပီတိဖြစ်မိပါတယ်အလုပ်တိုင်းကကျွန်တော်တို့ကသေးသေးလေးကနေစားကြရတာပါကျွန်တော်တို့ဆိုရင်လည်းအဲဒါဟိုဒီလိုမျိုးတရုပ်ဆောင်မင်းသားတယောက်ဖြစ်လာဖို့အာဟိုအကယ်ဒမီမင်းသားတယောက်ဖြစ်လာဖို့ဆိုပြီးတော့လုပ်ခဲ့တာမဟုတ်ဘူးခုပေးလာတဲ့တာဝန်ပေါ့ဥပမာပြန်ကျွန်တော်တို့ဆိုတော့ MTV လေးတွေရိုက်တယ်ဆိုတော့ကိုယ်ပေးလာတဲ့ character ဇာတ်ရုပ်ဒီတစ်ချင်းမှာပတ်ဝန်းရမယ်အခန်းကဏ္ဍလေးကိုကိုဘယ်လိုကောင်းအောင်လုပ်ရမလဲဆိုတဲ့စိတ်နဲ့ပဲကျွန်တော်လှုပ်လာတဲ့ခါကျတော့ပြိတ္တကနေပြီးတော့မှဒီကျွန်တော်တို့ရဲ့လုပ်တဲ့ quality လေးကိုမြင်တယ်ကျွန်တော်တို့ရဲ့ talent လေးကိုမြင်တဲ့ခါကျတော့ဒီစူးစမ်းအားထုတ်မှုကနေကိုယ်ကိုပြန်ပြီးတော့အကျိုးပြုတယ်ပေါ့နော်အကျိုးပြုပြီးတော့မှဒီလောက်လေးခိုင်းလို့အဆင်ပြေတယ်ဆိုတော့ဒီထက်ကြီးတာကိုသူ့ကိုခိုင်းကြည့်မယ်ဆိုပြီးလည်းဒီလိုခိုင်းကြည့်ရင်လည်းကျွန်တော်တို့ကလည်းဖြည်းဖြည်းနဲ့ပေါ့ကိုယ့်ကိုယုံကြည်မှုများလာတယ်ပေါ့နော်ဆိုတော့အဓိကတော့ဘယ်လို့မဆိုကျွန်တော်တို့စေတနာထားပြီးတော့ကျွန်တော်တို့လုပ်ရမယ်ယုံကြည်မှုကိုတည်ဆောက်ရမယ်ပေါ့နော်ယုံကြည်မှုကိုတည်ဆောက်ပြီးအဲယုံကြည်မှုကိုလည်းမပြတ်ပြဲအောင်ထိန်းသိမ်းရမယ်ပေါ့ဒါဆိုရင်တော့အောင်မြင်မှုကအကျရှိခိုင်မဲ့မယ်လို့ကျွန်တော်ဖြစ်မှာလား